တတတတာတွင်တင်ဒီခက်ခဲတော်ဒုမဟုပ်ကြောက်ရရကောင်းတော်အရာများကိုတင်မြင်ဘူးကြဘူးဒီဒုမဟုပ်တွေ့ကြုံဘူးပေမည်ခက်ခဲတဲ့အရာတစ်ခုကိုဖြတ်တံတဲ့အခါတင်းစိမ့်တဲ့ခန္ဓာကိုယ်ကတုပ်ပြန့်ဖို့ကပုံမှန်ပါပဲအချို့တော်တုပ်ပြန့်မှုများဒီခက်ခဲတော်အတွေ့ကြုံတွင်သူ့အလိုလိုဖြစ်ပေါ်လာဒီမကြာခဏဆိုလိုခက်ခဲတော်အတွေ့ကြုံတစ်ခုပြီးနောက်ဒုမဟုပ် မကြာမီအချိန်အတွင်းတင်းစိတ်ဒီအတွေ့အကြုံအကြောင်းမတွေးပဲပြင်းထန်တော်ခံစားချက်များမခံစားရပဲတင်းစိတ်ကိုကာကွယ်ပေးသည်ထို့ကြောင့်တင်းဒီဘေကင်းရည်နဲ့တင်ကယူဆိုင်တော်လူများကိုကာကွယ်ရန်အာယုံဆိုင်နိုင်သည် ခက်ခဲသောအတွေ့အကြုံများကိုတုပ်ပြမှုအချို့သည်လဒုမဟောနိအကြတွင်ဖြစ်လာသည်တခါတရံတင်ပြတတ်ခဲရတဲ့ခက်ခဲတဲ့အရာတွေရဲ့အကျိုးဆက်တွေကိုတင့်ဆိုင်နေခန္ဓာကိုယ်ကစသင့်ခံစားရပြီးနောက်ဆုံးမှာလုံခြုံတယ်လို့ခံစားရတဲ့အချိန်ဖြစ်ပါတယ်ဒီတုပ်ပြမှုတွေဟာပုံမှန်ဖြစ်ပြီးပိုကောင်းအောင်ခံစားရနိုင်တဲ့နည်းလမ်းတွေရှိပါတယ် သင်ခန္ဓာကိုယ် ਨੇ စိတ်တီခက်ခဲတော့အတွေ့အကြုံများကိုပုံစံအမျိုးမျိုးဖြင့်တောက်ပြရန်သည်၎င်းတို့သည်မှာအချို့ဒီအေးရေပြက်ခြင်းဒုမဟုပ်အိမ်မက်ဆူများမက်ခြင်းခေါင္ကိုက်ခြင်းဒုမဟုပ်ခန္ဓာကိုယ်အစိပ်ပိုင်းအမျိုးမျိုးတွင်နာကျင်ခြင်းအရာများတစ်ခုခုကိုအာယုံစူးစိုက်ရန်ဒုမဟုပ်မမီးရန်အခက်ခဲဆီးခြင်း သင်္ခန္ဓာကိုယ်အတွင်းတင်းမှမှုဒုမဟုပ်တင်းကြပ်မှုခံစားရခြင်းအလွန်ပင်ပန်းခြင်းတင်းနေတဲ့ခက် phủ တော်အရာများကိုမနစ်တတ်တလို့ခံစားရခြင်းစိတ်ဖိစီးခြင်းကြောက်ရွံ့ခြင်းဒုမဟုပ်ကြောက်လန့်ခြင်းဝမ်းနေခြင်းဒုမဟုပ်မျောလင်းချက်များမဲ့ခြင်းတို့ကိုခံစားရခြင်းအတိတ်ကအဖြစ်ပျက်တွေကိုမြင်ယောင်ပြီးတင်းစိတ်တွေတွင်ရုပ်ရှင်ဒုမဟုပ် ယောက်ပုံများကဲ့သို့လောက်ကစားခြင်းစိတ်မထိန်နိုင်ပေဒေါ်ဒားတွေထွန်းနေတတ်ခြင်းတို့ကိုခံစားရခြင်းခလေးတွေဟာသူတို့ကြောင့်တွေ့ခဲ့ရတဲ့ခက်ခဲတဲ့အရာတွေရဲ့ထိခိုက်အကျိုးသက်ရောက်မှုတွေကိုခံစားရပါတယ်။အပေါင်းတွင်အယုံဆိုင်ချင်းအခြားကလေးများနဲ့ယံပြည့်ချင်းဒုမဟောအိယာဆူဆွက်ခြင်းကဲ့သို့ငယ်ရွယ်စဉ်ကလေးကအပြုမှုများစီတို့ ပြန်လာရာတွင်လည်းပြတ္တနာစီနိုင်သည်တင့်ကလေးဤဇယဝံဒီတင့်အားဖြစ်ပြနေသည့်အရာများကိုနိုင်လက်ရနှင့်တင့်ကလေးအားဘေကင်းလုံးချုံဒီဟူခံစားနိုင်ရန်နီလာမြာဆဖွေရန်ကုညီနိုင်ပါသည်တခါတယံမှာတင်မမြော်လင့်ထားတဲ့ခံစားချက်တွေပေါ်လာတတ်ပါတယ်အဲ့ဒါရပါတယ်တင်တမာတယ်ဆိုတာဒိဋ္ဌိရပါ သင်ဟာခက်ခဲတဲ့အသွေးကြုံတွေကိုဖျက်ချော့ခဲ့ပြီးတင်ကိုတင်က ਾਇ ကွဲရာမှကကောင်လှောက်ဆောင်နိုင်ခဲ့ပါတယ်လူတွေဟာတူညီတဲ့အသွေးကြုံတွေကိုတွေးကြုံခဲ့ပေမဲ့မတူညီနိုင်တဲ့တောက်ပြွန်းမှုတွေရှိနိုင်တဲ့အရာရပါတယ်အမားမှန်ရဲ့လို့တောက်ပြရန်နီလာမစီပါသင်စိတ်နဲ့ခန္ဓာကိုယ်ကိုတည်ငြိမ်အောင်ထိန်းနိုင်ဖို့ သင်လှောက်ဆောင်နိုင်တဲ့အရာတွေရှိပါတယ်ခက်ခဲတဲ့ခံစားချက်တွေပေါ်လာတဲ့အခါဘယ်အခြေအနေဘလို့ဖြစ်လာမလဲဆိုတာကိုသင်အာရုံဆိုင်နိုင်ပါတယ်သင်ဘလို့ခံစားရလဲသင်ပတ်ဝန်းကျင်မှာဘာတွေဖြစ်နေလဲတတိပြုပါသင်ခန္ဓာကိုယ်ထဲမှာတခခုခုကိုခံစားရတဲ့အခါဘာတွေကြားလဲတွေးနေတာလဲဒါမှမဟုတ်မြင်နေတယ်လဲ ဒီခ <im itation> ံစားချက်တွေကိုအယုံစိုက်မိရင်အရာတွေကိုဖြစ်ပေါ်စေတဲ့အရာတွေကိုသိနာလဲလာနိုင်ပါတယ်ခက်ခဲတော့ခံစားချက်များအကြောင်းပြောခြင်းဒီခက်ခဲတော့လဲခံစားချက်များအကြောင်းပြောခြင်းဒီအထောက်ကူဖြစ်နိုင်ဒီကိုတဒိယရံအရေးကြီးပါတိင်းရဲအကြောင်းအရာတွေကိုနားထောက်ခြင်းပြီးတင်းကိုအပေးခြင်းတဲ့သူတွေရှိတယ် ၎င်းတို့သည်တင့်ဆရာဝန်ဒုမဟောအတိုင်းပင်ခံအတံပေပုတ်ကိုကဲ့သို့လေးကျင့်တင် जा ထားတော်ကြွန့်ကျင့်ပညာရှင်များဒုမဟောတင့်အတိုင်းဝိုင်းတွင်တင်ယုံကြည်နိုင်သူတအူးဖြစ်သည့်တင်ပြောနိုင်တာကငါအတွယ်အိပ်ပြော့ဖိုးကတကယ်ကိုခက်ခဲတဲ့ဆိုတာငါတိတိသာမင်းပြီးစိတ်ရှုပ်စရာတွေကိုတွေးပြီးနုံးလခဲ့တယ်ဒုမဟောတကယ်တဲလောင်တဲ့အတန်ကြာတိုင်းငါကြောက်လန့်ပြီး nga ba ri lou ni de so da me twa nai de lo byo nai ba de atain pin kan atan pe paukko tu u ne saka pyo so chin di a thaw khu phit nai di atain pin kan a jan yan pei tu mya di tin ba jauk khan za ni ya di go na le zeyan ne khan za che mya te nge twa zeyan pi do naut song twin pya kwet twa zeyan twan chin mu mya go tin yu le chin tha ja ba de အလာတုခံစားချက်များကိုကင်တွဲပြေစင်းနေတော်အခြားတုများနဲ့အဖွဲတခုတွင်ပါဝင်ရန်လဲအထောက်ခုဖြစ်နိုင်သည်အဖွဲတွင်တင်ဒီအတွဲကြုံများကိုမြဝေနိုင်ပြီးဤခက်ခဲတော်ခံစားချက်များကိုတင်ပေါ်အဟုလွမ်းမောခြင်းမှမြိတိုတားစီယာမျိုးကိုအတူတကွလေးလာနိုင်ပါသည်။ကြောင်းရည်မှုစိုက်ဖီးစီမှုနဲ့ဝနေမှုတို့ကြောင့်ပင်မန်းနေမှု your nezi yan kunyi pe nai di sewa mya le si ba di tin sayawon ne atain bin gan ajanyan pe tu mya di tin atwet tin to myi hu khan sa ya ji myi lou saung chat mya ko song phya yan kunyi nai ba di a ka ywe tin di a cha nai gan ma american to yau la ba ga di ma aya a lon po kaung la myi hu aim men men saik ku yin mi be mi a khu တဲ့ံဒီကိုရောက်နေပြီ။တချို့အရာတွေကပိုကောင်းနေပေမဲ့ဒီမှာရှိတဲ့ဘဝတွေကလည်းအယံခက်ခဲနိုင်ပါတယ်။အချို့လူများအသွက်ဤနေစဉ်ရုံကပ်မှုများသည့်စိတ်ပြည့်စုံမှုနဲ့ကြောင်းရွင်မှုကိုဖြစ်စေသည်။တစုံတဦးနဲ့စကားပြောဆိုရန်မလုံဆောင်ချင်တော်လဲထို့တိုးပြုလုံရန်အရေးကြီးပါသည်။ သင်္ခန္ဓာကိုယ်နှင့်စိတ်သေးကခံစားချက်တွေကိုလင်းလျူရှုထားရင်ခံစားချက်တွေကပိုဆိုးလာနိုင်ပါတယ်။အလौဒုမဟုတ်တောင်းတခြင်းကြွန့်ကျင်မှုအတ္တိများတင်ယူခြင်းခြေရသူနဲ့ပေါင်းတင်ခြင်းသူငယ်ချင်းများဖွဲ့ခြင်းဘဝအစ်တီဆောက်ခြင်းကဲ့သို့ခံစားချက်များဒီတင်လောက်ဆောင်ခြင်းရာလှုပ်ယံလိုအပ်သည့်နီလန်ဖြင့်ခံစားရနိုင်သည် 988တို့ဖုန်းခေါ်ဆိုပြီးအတံပေးအတိုင်းပင်ခံပုတ်ကိုထံအချိန်မရွေးအကမဲ့စကားပြောနိုင်ပါသည်။ဒီစုံတယောက်ကခေါ်ဆိုမှုကိုဖြေကြသည့်အခါဇက်ကပြန်တူရာစီရန်တင်ဤပါဒာစကားဘာမီစ်လို့ပြောပါ။အီခေါ်ဆိုမှုများဒီလိုဝတ်ထားမည်ဖြစ်ပြီးတင်ဤကိုရေးကိုတာအချက်လက်များကိုမြေတူနေမြမြဝေမည်မဟုတ်ပါ။